ရသော်ဘုရားဟောတဲ့တရားမှာအခက်ဆုံးတရားနှစ်ခုရှိတယ်အားလုံးသိကြလိမ့်မယ်ဘာလို့ဆိုရင်အခက်ဆုံးဆိုတာဘုရားအတွက်ခက်တာမဟုတ်ဘူးနားထောင်တဲ့ပုဂ္ဂိုလ်တွေနားလည်ဖို့ခက်တာတစ်ခုကပဋိစ္စသမုပ္ပါတစ်ခုကနိဗ္ဗာန်အဲ့ဒီနှစ်ဌာနအလုံးကိုခက်ခဲတယ်လို့ဆိုဘုရားဖြစ်စတော့ကပဋိစ္စသမုပ္ပါကိုဆင်းရဲသုံးသပ်ချိတယ်ဒါကိုရှင်းပြောရင်နားလည်ကြမလားဆိုနားလည်ဖို့ခက်နေတယ်နိဗ္ဗာန်ကိုမြတ်စွာဘုရားမျက်မှောက်ပြုပြီးတော့ဒီတရားရောပြောရင်လူတွေနားလည်မလားဆိုခက်တယ်ဟုတ်တာမန်အဖြစ်ပရိစ္ဆေသမုပ္ပါဒ်နဲ့နိဗ္ဗာန်ကိုရှင်းအောင်ပြောဖို့နားလည်ဖို့အလုံးကိုခက်တယ်ဒါလူတိုင်းအများစုကိုခြုံပြောတာနော်အများစုကိုခြုံပြောတာအဲ့ဒီအချိန်လေးမှာမြတ်စွာဘုရားစိတ်ထဲမှာဘာဖြစ်သွားတော့ဆိုဒီတရားတွေကအလွန်နဲ့တော့ငါဟောလည်းပဲသိကြမှာမဟုတ်ပါဘူးဟောလည်းငါပင်မယုံပဲရှိမှာပါဆိုလိုတာကပင်မမခံရင်လို့ပြောတဲ့စကားမျိုးမဟုတ်နားမလဲမှာမဟုတ်နားမလဲတာတွေလုံနေရဲ့ပင်မမှာပဲလို့ဒီလိုတွေးတဲ့အတွေ့တွေအဲ့ဒီတွေးလိုက်တဲ့အချိန်လေးမှာရသော်ဗျာတရားကိုနာဖို့မျှော်လင့်နေတဲ့တာမတိပြမကြီးကသိပြီးချက်ချင်းလျှောက်တာအမှန်ရသော်ဗျာစိတ်ထဲမှာတရားရဲ့လေးနဲ့မှုသူဟောရမယ့်ပုဂ္ဂိုလ်တွေလူတွေရဲ့ခံယူနိုင်တဲ့စွမ်းရည်ဒီနှစ်ခုကိုနှိုင်းယှဉ်ကြည့်လိုက်တဲ့အခါမှာတရားသိမ့်နဲ့တယ်လူတွေကကောင်းဖို့အယုံနဲ့ပြောတဲ့စိတ်တွေများနေတယ်ငါဟောလည်းနားလဲပါမလားဆိုတဲ့အတွေးလေးမှလာပြီးတော့လျှောက်တာတချို့ကတော့စောရကတက်ချင်တယ်ပါရမီဖြည့်တော့တရားဟောဖို့ဖြည့်တာဘာဖြစ်လို့ခုမှဒီတရားမဟောတော့ပါဘူးလို့ဖြည့်ရတယ်လေလို့ပါတော့မဟုတ်တာလူတော်ဝါကိုနားမလည်လို့စောရကတက်နေတာခက်ခဲတဲ့အရာတစ်ခုဆိုလို့ရှိရင်လူတိုင်းဟာဒီလိုပဲစဉ်းစားမှာပဲနော်ကိုယ်လည်းစဉ်းစားခက်ခဲတဲ့ဟာကိုသူများပြဖို့ဆိုစဉ်းစားမှာပဲဒါလူတော်ဝါပဲရသော်ဘုရားလည်းလူသားပဲလေအဲ့လိုစဉ်းစားလိုက်တဲ့အချိန်ပိုင်းလေးပါဓမ္မကြီးကလာပြီးတော့တောင်းပန်တော့ရသော်ဘုရားသေသေးချာချာလေးလာပြီးတော့ခုနကတော့တရားရဲ့သဘောလူတွေရဲ့ general point အနေထားကိုကြည့်ရင်ဟုတ်တယ်သို့တော့တချို့အသိပညာထက်မြက်တဲ့ပုဂ္ဂိုလ်တွေရှိတယ်ပြောရင်နားလည်နှောင်နိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုတာအသေးစိတ်လေ့လာတဲ့အခါကျတွေ့လာရှားခိုင်နှုံးတော့မများဘူးဒါပေမဲ့နားလည်မဲ့ပုဂ္ဂိုလ်ဘဝိတ္တန္တိဓမ္မတအညတာတော့တရားကိုနားလည်မဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုတာမနာရရင်သူတို့အတွက်ဆွေးနွေးသွားနိုင်တယ်ဆိုတာမြတ်စွာဘုရားကိုယ်တိုင်သိသွားတာသိတယ်နဲ့ဓမ္မကြီးကလည်းတောင်းပန်တယ်မြတ်စွာဘုရားကိုယ်တိုင်ကလည်းဆုံးဖြတ်ချက်နဲ့စတင်ပြီးတော့တရားဟောတာပေါ့